ဆလဘီယောဆရာတော်အတွက်ဂုံပြူရေးတာအသေးချင်းတဖို့ဖြစ်တယ်။နိုဘယ်နှလုံးသားဆိုတဲ့ချင်းလေးဖြစ်ပေးပြချင်ပါရှင်။ ပါလီ ကရုဏာကို ချီးကန်ချာက